ဟုတ်ဒေါက်တာကြီးအမြင်နဲ့အောင်မြင်ပါစေ။နောက်ပြီးပရိသတ်တွေလည်းတိုးပါစေလို့ဆုတောင်းပေးပါတယ်။ဖိမန်ကကြတော့မင်းကလေးတယောက်ကအသက်တပြေးပြေးကြီးလာပြီဆိုလို့ရှိရင်လိုလာတာပဲပေါ့နော်။ဒီခုမျက်နှာတင်းရင်ပို့အတွက်ဒီတချို့ဆိုအဲ့လိုဘိုတော့စတီဖေးလာထိုးတာမျိုးကိုလိုအပ်လာပါပေါ့။ညီမကတော့အခုမလိုသေးလို့ထင်တယ်ပေါ့နော်။တပြေးပြေးညီမလည်းအသက်ကြီးလို့ရှိရင်လိုလာမှာပေါ့။ညီမကတော့အဓိကစကင်ကဲကိုတေချာလုပ်တယ်ပေါ့နော်။ဟုတ်ဟုတ်အဲ့ဒါကြတော့တော်တော်များများတော့အခုလုံနေကြပါတော့အဓိကကြတော့အဲ့လိုတေချာပြီးတော့ပေါ့ဒေါက်တာနဲ့တေချာတိုင်မင်းတိုင်မင်းပြီးတော့မှတကယ်ကိုစိတ်ချယုံကြည်ရတဲ့ clinic မျိုးဆိုလို့ရှိရင်လုံတင်ပါတယ်ဟုတ်ဆန်တက်ဖြစ်တဲ့နေရာမှာပါတယ်ညီမအရေးပြားပါတဲ့ခါကျတော့အဲ့လိုတုံ skin care နဲ့မတည့်ဘူးပေါ့နော်ပြီးတော့အဲ့လိုအရန်လဲဟိုအများနဲ့ treatment အရန်လုပ်ရတဲ့အသားရည်မျိုးပေါ့အဲ့လိုနေရောင်ကြည်ရခဏထွက်လိုက်တာပဲဖြစ်ဖြစ်အဲ့လို make up လိမ့်ပြီးတော့ shooting တနေကုန်သွားလိုက်တာပဲဖြစ်ဖြစ်ဆိုဝတ်ချံအများနဲ့ထွက်တယ်ဟုတ်ဒါတည်းအရသာတော့ဒီမင်းကလေးတွေနေမကဘောနော်ယောက်ျားလေးတွေတော့ကွာအသားရည်ထိမ့်သိမ့်မှုပိုင်းမှာအများရန်ထိမ့်သိမ့်ဆောက်ချက်မှုတွေပေးနေပါတယ်လို့အဲ့အတွက်ပြည်သက်တဲ့အားလုံးကိုလည်းဖိတ်ခေါ်ပါတယ်လို့ပြောချင်ပါတယ်ဟုတ်အခုလက်ရှိရကြတော့ညီမစီးရွေးအစ်တလေးရိုက်ထားပါတယ်တဲကလေးရဲ့ကောင်းငယ်ပေါ့နော်ဒါ9လပိုင်းကြလို့ရှိရင်လွတ်မှာပါပြီးတော့ဒီ3လပိုင်းထဲမှာဆိုလို့ရှိရင်ကြောင့်ညီမနယ်ဘက်မှာတချင်းသွားဆိုဖို့တပွဲအများကြီးလက်ခံတာရှိရပြီးတော့ဒီ9ရက်နေ့ကနေ15ရက်နေ့ထိရကြတော့ညီမ Great War Company ပေါ့နော်တရုတ် Company နဲ့တွဲပြီးတော့ဒီစိုက်ပျိုးရေးနဲ့ပတ်သက်တဲ့documentary လေးတခုပေါ့အမတီဖုန်းနဲ့ပေါင်းရိုက်ပို့ရှိပါတယ်ဟုတ်အဲ့ဒါကြတော့ဟိုဒီ director ရဲ့ production ဘက်ပေါ့နော်ညီမကိုယ်တိုင်လည်းညီမလုပ်နိုင်တဲ့ character မျိုးသူတို့ဘက်ကလည်းညီမကိုသဘောကျတယ်ဆိုလို့ရှိရင်တော့ညီမရိုက်ဖြစ်သွားမှာပါဟုတ်ညီမရိုက်ချင်တဲ့ပုံစံမျိုးဆိုရင်ကြတော့အဲ့လိုဟိုအရင်အေးနေတဲ့ character နဲ့ကွဲထွက်ပြီးတော့နည်းနည်းဟိုအလန်းပုံစံလေးတွေနောက်ပြီးတော့အဲ့လိုဟို fighting ပုံစံပေါ့နော်အရှင်ကားပုံစံလေးတွေနည်းနည်းစမ်းတဲ့ပုံစံလေးညီမရိုက်ကြည့်ချင်ပါတယ်ဟုတ်ဟိုငငယ်လေးတွေကညီမဒီအနုပညာလို့စလုပ်တာဆို16နှစ်16နှစ်ပေါ့နော်16နှစ်ကြောကြောတယ်ညီမစလုပ်တယ်အဲ့တော့မော်ရယ်စလုပ်တာပေါ့အဲ့ချိန်နဲ့နေစပြီးအခုချိန်တည်းကအမြဲတမ်းရသမအကုန်တပြားမကျန်အမေကိုအပ်တယ်ပြီးကြတော့မှကိုလိုချင်တယ်ဆိုလို့ချင်းအမေကိုပြောပြတိုင်ပင်ပြီးတော့မှပြန်ဝယ်တယ်ပေါ့နော်ကိုလက်ကိုချိန်နဲ့အဲ့လိုဟိုငွေချင်းနဲ့ပတ်သက်လာလို့ချင်းတုံးဆွဲတာမျိုးမရှိဘူးပြီးညီမအရင်ကစီနေပြီးအမေစီမှာအဲ့တော့ကြာကိုစီမှာဆုတာထက်ကိုအမေလက်ထဲကိုအပ်တယ်ပို့ပြီးဆုပြဆုမိတယ်ပေါ့နော်ဟုတ်ဟုတ်ညီမကငငယ်လေးတည်းကအဲ့လိုဆယ်တန်းအောင်တဲ့အချိန်လောက်တည်းကိုသပင်အတုံနဲ့နေခဲ့ရတာပေါ့နော်အရန်ကိုစိတ်ကူးအိမ်မက်ကသပင်ရှင်နဲ့မိန်းကလေးဖြစ်ဖို့သပင်ရှင်နဲ့မိန်းကလေးဆိုညီမအရန်အားကြရတဲ့ဘောလဲကြရတယ်ပါနော်အဲ့တော့ငငယ်တော့ကိုမထားခဲ့ရတဲ့ပုံစံတိုင်းအခုချိန်မှာじゃကိုစိတ်ကိုကိုထားလို့ရပြီဆိုတော့ဒီသပင်တော့ညီမညှက်ဖို့တော့စိတ်ကူးမရှိဘူးပေါ့နော်သပင်ကိုချစ်တယ်ပြော်သပင်ကိုသပင်ရှင်လည်းကြိုက်ပါတယ်ဟုတ်ဟုတ်အခက်ခဲရတော့အများကြီးပဲအဲ့ဒီမှာတင်ငန်းစာကြတော့ဗာလဲဆိုတော့အများတန်းစူးစမ်းနေရမယ်အများတန်းဟိုအတစ်တစ်တွေဟိုဘယ်လိုခေါ်မလဲပြိုင်ဘက်တွေတစ်တစ်တွေကအများတန်းစူးစမ်းနေကြသူတို့တွေလည်းအများနဲ့ကိုနဲ့ဟိုရှင်ပြိုင်မဲ့ fight နေကြတယ်ပေါ့နော်အဲ့ဒါကိုကိုကငြိမ်ပြီးတော့ဒီနေရာမှာပဲတင်းနဲ့ပြီးတော့အပြင်းကြီးပြီးတော့ရက်နေမယ်ဆိုလို့ရှိရင်လူတိုင်းကကိုကိုကြောက်တတ်တယ်ချိန်ချိန်မှာကိုရဲ့အောင်မြင်မှုကပိုတက်လာဖို့မရှိဘူးဟိုရောက်နေတဲ့နေရာတော့မှအခုဒီခေတ်ကရောက်နေနေရာတော့မှကိုကတီတက်အောင်လို့ကင်ထားဖို့ဆိုတော့တော်တော်ခက်တယ်ပေါ့နော်အဲ့အတွက်အချိန်နဲ့မျှစက္ကန့်နဲ့မျှအမြဲတမ်းစူးစမ်းနေဖို့လိုတယ်ဆိုတော့အတွေ့အကြုံတွေဝင်ပါတယ်ဟုတ်အမေကတော့အကုန်လုံးကိုမန်နေဂျာတပိုင်းဖြစ်နေပေါ့နော်အကုန်လုံးကိုပွဲလက်ခံတာချီးဆိုပွဲလက်ခံတာအစအနုပညာကြီးတောင်းတာအစနောက်ပြီးတော့အဲ့လိုအဝတ်အစားအပြင်စင်မိကပ်အပြင်စင်နောက်ပြီးတော့အဲ့လိုအကုန်ဆက်စားရပေါ့ဒီစီးပွားရေးဘက်ကကိုရဲ့အနုပညာပိုင်းဘက်ကနောက်ပြီးတော့လူမှုရေးဘက်ကပေါ့နော်အကုန်လုံးအမေကလမ်းပြပေးရဥဆောင်ပေးပါတယ်ဟုတ်အမေကကြတော့ငငယ်လေးတွေကဟိုဒီအနုပညာနဲ့ပတ်သက်ရင်ပို့ပြီးတော့ကိုယ့်ထပ်ပို့ပြီးဝါသနာပါတယ်အဲကြောင့်လည်းကိုယ်ပို့ပြီးတော့အားပေးနိုင်တာပေါ့နော်တချို့တခြားမိတွေထက်စားလို့ရှိရင်အမေကပို့ပြီးတော့ကိုယ် support လုပ်နိုင်တယ်ကိုကိုယ်ကလည်းစိတ်ပါမှလည်းဒီလောက်ကစိတ်ရှည်တာပေါ့နော်ဒါကြောင့်လို့ရှိရင်ကိုကရိုက်နေရတဲ့နောက်ခါနေအဲ့လို like ရတဲ့လူထိုင်းဆောင်ရတဲ့လူကပို့ပြီးပင်မဲတယ်လို့ထင်တယ်အဲ့ဒါမျိုးအရင်စိတ်အားထက်တာမှလည်းလုပ်လို့ရတာပေါ့နော်ဟိုဘယ်လိုပဲဖြစ်ဖြစ်ဟိုသူ့အမေကကိုယ့်ရဲ့အလုပ်ကိုလည်းချစ်တယ်ကိုယ့်ကိုလည်းချစ်တဲ့အတွက်ကြောင့်မလို့ပြိသက်တွေကိုလည်းချစ်ပေးရဲ့ပြီးတော့ဒီလောက်ပုံမှာလည်းစိတ်ရှည်တဲ့အတွက်ကြောင့်မလို့အဲ့လိုလေးပျော်နေရလို့မြင်ပါတယ်ဟုတ်ဟုတ်ညီမကိုအမြဲတမ်းအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ညီမအမြဲတမ်းကြိုးစားနေပါတယ်ပြောချင်ပါတယ်